name is you, President Pia. Yes, sooner we can have room to the Piabi Dame. Yet it's about to talk about the Naro and National Argument. We have season, both season. Pia, Pichino, soon target your Logama, Naro, Chiru, Divinishima, Yaki, Jara, and Dema. ပြားကြီးတော့တော်တော်ကြောင်းပြန်ပြားတခင်ကိုကိုယ်ကိုယ်တိုင်တော့အချိန်တိုင်းကုန်ပြန်ပြီးတော့ပြင်ဆင်ပေးတယ်ပြားတခင်ဘလို့ပြတော့ပြန်တယ်ဆိုတော့နုံးနဲ့တကယ်ပြောလို့မရနိုင်ဘူးတကယ်နှလုံးသားထဲမှာပဲတိရတိရတာဖြစ်ပါတယ်ပြားတခင်ဘလို့ကုန်ပြန်တယ်ဆိုတော့နောက်ပစာပြန်ပြောနေမှာဟုတ်ဆိုတော့ပြားတခင်ကိုယ်ကိုယ်ရဲ့ခါမှာဘာကြောင့်ပြားတခင်ကိုယ်ကိုယ်တည်းလဲလို့မေးလိုက်ဒီလိုကို
တယ်အာမင်ဆိုတော့ဒီနေ့ကျွန်တော်တို့တကယ်ဆိုလိုပေးကြတဲ့ကျွန်တော်ရဲ့မိကိုကိုစီရဲ့ကိုစီဝါ F ရဲ့လူငယ်များနဲ့ကျွန်တော်အထူးပဲကျေးဇူးတင်တယ်ဖေရဲ့ကိုယ်ွယ်သိတဲ့ကိုယ်ွယ်ထိုက်တဲ့ညာဆိုရဲကျူရဲ့ဘာမီကိုတော့ချီးမွမ်းချင်ပါတယ်
Israel, I'm going to be my